မန္တလေးတိုင်းဒေသကြီးကျောက်ဆဲခရိုင်မြေသားမြို့နယ်ကိုကိုစုကြီးရွာအုပ်စုကွင်းမန့်900နှစ်ဆက်တဲ့ဥပအမတ်တရာရှိတောင်သူဦးအောင်မြင့်ဤဥစဘက်ကစ္စတန်နိုင်ငံမှဝါမျိုးတည်ရှင်မျိုးနှင့်ဒေသမျိုးရွှေတောင်တဆယ်စုစုပေါင်းကိုမျိုးနှင့်မိုးချီမြင့်ရှိဝါနှင့်မိုးနှောင်းချီမြင့်ရှိဝါဆိုင်ခင်များအားစိုက်ပျိုးရေးမွေးမြူရေးနှင့်ဆယ်များဝင်းကြီးဌာနပြည်ထောင်စုဒုတိယဝန်ကြီးထောက်တာတင်
အရေးသွေးကောင်းမွန်သည့်မျိုးများဖြစ်လာအောင်မျိုးရိုးဗီဇာရွေးချယ်ခြင်းနည်းဖြင့်ဒေသရင်းမြေရာသီဥတုနှင့်ကိုက်ညီသည့်အထွက်ကောင်းဝါမျိုးသစ်များရရှိလာအောင်ဆောင်ရွက်ဖို့လိုအပ်ကြောင်းဝါလုပ်ငန်းရှင်ကြီးများတောင်သူများနှင့်ဝန်ထမ်းများပူးပေါင်း၍ဆောင်ရွက်ပါကအရေးအသွေးနှင့်အထွက်နှုန်းကောင်းပြီးမျိုးကောင်းမျိုးသက်များပေါ်ထွန်းလာမည်ဖြစ်ကြောင်းအကြေတဝင့်လမ်းညွှန်မှာကြားခဲ့ပါသည်မိုးမိုးနောင်ချင်းမြင့်ရှိဝါစိုက်ခင်းတို့စိုက်ပျိုးရေးမွေးမြူရေးနှင့်ဆယ်များဝင်ကြီးဌာနပြည်ထောင်စုဒုတိယဝင်ကြီး၏ကွင်းစင်စစ်ဆေးလမ်းညွှန်မှုတွင်တိုင်းစိုက်ပျိုးရေးဦးစီးဌာနတိုင်းဒေသကြီးဦးစီးမှုဦးတုံးမင်းခရိုင်ဦးစီးမှုဦးချစ်ဆွေဦးလေယာမြေစီမံခန့်ခွဲရေးနှင့်စရင်အင်းဦးစီးဌာနခရိုင်ဦးစီးမှုငါးလုံငန်းဦးစီးဌာနခရိုင်ဦးစီးမှုမွေးမြင့်ရေးနှင့်ကုသရေးဦးစီးဌာနခရိုင်ဦးစီးမှုမြေသားမျိုးနယ်အုပ်ချုပ်ရေးမှုဦးအေးခိုင်မြေသားမျိုးနယ်စိုက်ပျိုးရေးဦးစီးမှုဦးမောင်မောင်ငိမ့်နှင့်ဝန်ထမ်းများမြို့နယ်အဆင့်ဌာနဆိုင်ရာအကြီးအကဲများနှင့်ဝါဆိုင်တောင်သူများတက်ရောက်ခဲ့ကြောင်းသိရပါတယ်ရှင်မြတ်သားမြို့နယ်စိုက်ပျိုးရေးဦးစီးဌာနမှမြို့နယ်ဦးစီးမှုဦးမောင်မောင်ငင်းရလည်းယခုလိုရှင်းလင်းပြောကြားခဲ့ပါတယ်ရှင်ကျွန်တော်ကတော့မြတ်သားမြို့နယ်စိုက်ပျိုးရေးဦးစီးဌာနမြို့နယ်ဦးစီးမှုဦးမောင်မောင်ငင်းဖြစ်ပါတယ်ကျွန်တော်တို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆက်မြောင်းဝင်ကြီးဌာနစိုက်ပျိုးရေးဦးစီးဌာနရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဝါစိုက်ပျိုးထုတ်လုပ်သူတောင်သူတွေကိုနော်အရေးသွေးပြေဝပြီးတော့အထွက်နှုံးကောင်းတဲ့မျိုးကောင်းမျိုးသားတွေကိုကြည်ကြဲပြတ်ပြတ်စိုက်ပျိုးထုတ်လုပ်နိုင်ဖို့ကျွန်တော်တို့ရည်ရွယ်ပါတယ်အဲ့လိုကြည်ကြဲပြတ်ပြတ်စိုက်ပျိုးထုတ်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ဒီတောင်သူတွေကိုအများမြင်သာထင်သာရှိတဲ့နေရာတွေမှာကျွန်တော်တို့အကွက်ကျဲစံပြကွက်တွေစံတက်ကွက်တွေစိုက်ပျိုးထုတ်လုပ်ပြီးတော့သူတို့ဒီအကွက်ကျဲစံပြကွက်တွေစံတက်ကွက်တွေကိုဝင်ရောက်ကြည့်ရှုလေ့လာပြီးတော့မြင်တွေ့ပြီးတော့ယုံကြည်ချက်အပြေဝရှိအောင်ကျွန်တော်တို့ဒါကွင်းထဲမှာစိုက်ပျိုးပြတ်တာဆောင်ရွက်ခြင်းဖြစ်ပါတယ်ဒီသတင်းကိုမြစ်သားပြန်ဆက်ကပေးပို့ထားပါတယ်ရှင်